Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေ့ကြိုဆိုလိုက်ပါတယ်အခုကတော့အတီအတိုင်းပဲပေါ့နော်တော်လိုင်းဘက်မှာပေါ့နော်အောင်ပွဲတွေမြောက်များစွာရရှိနေတယ်လို့ပဲဘောမဘက်မှာလည်းတော်တော်လေးပေါ့နော်ပောက်ကွဲတန်စင်တွေများနေတယ်ပေါ့နော်အဲ့တော့ဒီညဒီမှာတော့ကျွန်တော်ဘောမတွေရဲ့ငိုကြေးတန်လေးကျွန်တော်နားထောင်ကြည့်လာပါပေါ့နော်အဲ့တော့ကျွန်တော်တို့ဘတ်တက်ဘူးပုံနှိခါကပဲပုံနှိခါတော်တော်တက်နေပြီကျွန်တော်မပြောချင်လို့ပါစားထုတ်ဘူးသူရဲ့စာဆောင်ထုတ်တဲ့ဟာပေါ့နော်အားပေးတဲ့လူကလည်းတိတ်မရှိဘူးလို့ပေါ့လောဆယ်မှာပုံနှိခါတယ်လည်းဈေးတက်လို့ပေါ့နော်ဟိုမှာပတ်ပြီးတော့လုပ်ငန်းရှင်တွေပြောနေတာပေါ့နော်များတယ်ပုံနှိခါခင်ဗျာထင်တော့မထင်အောင်များတက်လာကုတ်စက်ကူဈေးတားတက်လာအဲ့လိုဟိုဟွာတက်ရွှေဈေးဒေါ်လာဈေးဟွာဈေးဒီရိုက်တက်တယ်ဆိုပြီးတော့အိုးတက်လာဒါကျွန်တော်တို့ side effect တွေစိုးကြိုးတွေဆန်ဈေးတက်ရောအခုဝန်ထမ်းတွေထောက်ပံ့ခြင်း3000ပေးမယ်လဲထောက်ပံ့ခြင်း3000လာရှေ့လာနေစခံစားရမယ်လဲဆိုရောအခုကုန်စင်းတော့တက်ချင်နေပြီဆန်စေးရတက်ချင်နေပြီစီစေးရတက်ချင်နေပြီဟိုဝါစေးတရားစေးတက်ချင်နေပြီဆိုတော့ကျွန်တော်လေးအဲ့ဒီမှာလေးဒီဝိသမလောဘသားစီးပွားရေးသမားအောက်တန်းစားအောင်ဆိုပါးရီဖျက်ချင်တာနော်စီးပွားရေးသမားတွေကြောင့်မဟုတ်ဘူးနိုင်ငံကဘာဖြစ်လို့ဒီလိုဖြစ်နေတာသိပြီးသားပဲအဘောက်ပါရလိုက်အဲ့ဆိုပြီးသွားရောပွဲရတလောက်တော့ဟွာတိုင်းပြည်ရပျက်စီးနေချိန်မှာမင်းအဲ့လောက်တော့ငတ်နေရသလားလို့ပြောချင်တာဒါကြောင့်ကျွန်တော်တချို့စီးပွားရေးသမားတွေကျွန်တော်လောကကီးမကြိုက်ဘူးအဲ့ဒါလောကကီးမကြိုက်ဘူးတော့ဘာအတွက်ဒီကောင်တွေဘာအတွက်တက်ယူလာလဲနားမလို့မလဲတာဗျာအများကြီးပဲလုပ်တယ်တော့ခင်ဗျာတချို့လူတွေရုပ်ကိုရုပ်တာဗျာအကျိုးအကျင့်ကိုရုပ်တာမသေးကိုဆိုးတာခင်ဗျာစီဝိုင်းသမားတွေမှာတရေဆိုးတွေရှိတယ်နိုင်ငံရေးသမားတွေမှာတရေရုပ်တွေရှိတယ်အခုမီဒီယာသမားတွေမှာတရေရုပ်တွေရှိတယ်ဟာမျိုးမွေးကြရမျိုးနေရုံနဲ့တရေရုပ်တွေပေါ်ရှိတယ်တကယ်တည်းကျေနော်အဘောက်ကိုထည့်ပြောလိုက်တာတရေရုပ်တွေအများကြီးပဲတိုင်းပြီပါကျွန်တော်စိတ်တော့မကောင်းဘူးဒီတိုင်းပြီတော့အဲ့လိုတရေရုပ်တွေရှိတဲ့တိုင်းပြီကြလေဘလို့မှာခင်ဗျာမင်းကောင်းမင်းညက်လည်းမရဘူးလူသူတော်ကောင်းမင်းနေဘရော့မရဘူးပါတရေကျေနော်မင်းကောင်းမင်းမရဘူးလေအခုကမင်းဆိုမင်းညက်ရတာဆိုသူတည်တယ်နော်ရုပ်တွေကြီးပဲမွေးတွေရှိနေတယ်ဘလို့လို့ရမှာခင်ဗျာကိုကိုတိုင်းကမှကောင်းအောင်မနေတဲ့ကိစ္စဘလို့လို့ပြောဗုဒ္ဓလည်းဟောခဲ့မှုတွေတခုရှိတယ်။ဘာလဲဟိုလူတွေအားရေမိုးခေါင်တွေရေရှားတဲ့ဘာညာဟာလူတွေကအကိုကလေးကမှမိုးခေါင်ရေရှားလောက်စေတဲ့အထိကိုကြည့်သီလာတွေမှမပြည့်စုံလို့တော့အဲ့ဖြစ်ပြီပေါ့တဲ့ဆိုတာမျိုးလေးအဲ့လိုပဲခင်ဗျပြည်သူလူထုကလည်းနည်းနည်းတော့တတိမရောက်ကြဘူးလို့တချို့ပြည်သူလူထုတချို့တော့စီးပွားရေးသမားတွေပြောတာနော်တတိရောက်တဲ့စီးပွားရေးသမားတွေကြတော့ခင်ဗျအဲ့ကောင်တွေအကြောင်းတိုင်းပြည်ကဘလို့မှမဖြစ်တာရှေ့ဆက်လို့မရဘူးရှိတယ်တတိရောက်တဲ့ဟိုကုံတွေတွေစီးပွားရေးသမားတွေပါရှိတယ်ဟာဘာမှလည်းမလုပ်တော့သေးကိုယ်စလုပ်တတ်ဖို့ပြင်နေပြီညနေဆောင်နေရအဲ့တော့တော်တော်လေးစိတ်ကဲအဲ့လိုမျိုးကုံသေးတယ်အဲ့လိုမျိုးလုပ်ငန်းရှင်တွေနဲ့ဒီဘဘကြီးဘဘကြီးနေတော့တွေ့ကြရပါတော့ဘဘကြီးသမရာကြီးဖြစ်မှာပဲအကုံစင်းတော့လည်းထောင်တက်ရေတွေကရှမ်းမျိုးစုံဒုက္ခရောက်နေနော်ပြည်သူလူထုကသိပ်ပြတ်ဖို့ကောင်းတယ်အဲ့လိုမျိုးဒါပေမဲ့ဝန်ထမ်းတွေတော့ဝမ်းသာတယ်ဝန်ထမ်းတွေအဆင်မပြေဘူးဘလို့မှဟိုလိမ့်လေချာလဘဲရိုက်နေခွင့်အစိုးရဝန်ထမ်းတွေချာလဘဲရိုက်နေနိုင်ငံဝန်ထမ်းတွေလာသာရရှိရလာသာလေးနဲ့ဟိုတော့အဆင်မပြေတာရှိတယ်ကျွန်တော်ပုံလေးကဝန်ထမ်းနဲ့ဆိုင်နည်းနည်းလေးသူတို့ပို့ပြီးတော့ဘုံဝေးပိုင်းဆိုင်နှိမ့်တော့ခါကျတို့မှအဆင်မပြေဘူးဆိုတော့ဟိုတိုးပေးတဲ့ကိစ္စကောင်းပါလေဝမ်းသာပါလေအဲ့တယောက်ကို3000ခင်ဗျာအဲ့လူတန်းတန်းရှိ ਉ တန်းပေါင်း3000နဲ့တာမဟုတ်ဘူးပတ်စံနေအာခင်ဗျာနိုင်ငံတော်ကဘတ်ဂျက်ကြီးအများကြီးကုန်တာဘတ်ဂျက်ကြီးအများကြီးကုန်ခံပြီးသူစဉ်းစားပြီးတော့ထုတ်ကူပေးရတာဘာလို့ခက်ကာလာဈေးနှုန်းအရပါခင်ဗျာမလွယ်တဲ့ချင်းနေဆိုတော့ဒါလည်းအစိုးရအနေနဲ့ဟိုကုညီနိုင်တဲ့လောက်ကုညီတယ်ကြည့်နေတဲ့လောက်ကြည့်ပေးကြတာပေါ့တချို့က3000ကို3000ဘာလို့ရမှာလဲတစ်ခါကုတ်စာပဲရှိတယ်တစ်ခါပုတ်စာပဲရှိတယ်တနိုင်ငံလုံးနဲ့ရှင်းကြည့်ပါဦးကိုတယောက်တည်းသုံးသောင်းဘယ်တော့မှမရှိမှာတနိုင်ငံလုံးမှာじゃနည်းရမဟုတ်ဘူးလူဝင်နှမ်းမကဲနော်ပြောရတယ်နော်ပြောရတယ်နော်ဒီသုံးသောင်းလောက်တိုးရအောင်ပါတကယ်ပဲထိုင်ပြီးရှစ်ခေါ်ရမှာပုံမှန်ပေါက်နေပြီအဲ့တော့ဒီဝင်တန်းနေရကိုကွက်ကိုပေါ့နော်ကိုရဲ့ဝင်တန်းကိုလာစာတိုးပင်တော့ဖမ်းနေတဲ့ဒီဘဘက်ကြီးရဲ့ဆိုးရမှာဘသူကကိုဝင်တန်းကိုလာစာတိုးပေးရလို့လေနော်အခုသူတို့တိုးပြီးတော့လေသုံးသောင်းနဲ့သုံးသောင်းဆိုတာဘာမှလွတ်လို့မရအောင်နော်အဲ့ဒါကိုရှစ်ခိုးပြီးကျေးဇူးတင်ရမယ်အကွက်တွေလာလုတ်ပြရတယ်နော်ဟုတ်ပြီကျွန်တော်နောက်ထပ်ပါနော်ဒီမှာလာရှိုးမျိုးကိုတဲ့စစ်ကြောင်း၅ကြောင်းနဲ့တိုက်မိပါနော်အဲ့တော့ဘာစစ်ကြောင်းလဲတစ်ချက်တော့ကြည်လာအောင်နော်ဟာငါမင်းဆွေဟုတ်လားဒါလာရှိုးကိုနော်အများခြိတက်ဖို့လုံးနေပါပြီဗျဟုတ်တယ်ဗျာလုံးနေပါပြီနော်အဲ့ဒီနေရာမှာနော်ကျွန်တော်တို့နော်နိုင်ငံသားပြည်သူတွေပါပူးပေါင်းပါဝင်ပြီးတော့ပေါ့နော်ဒီစစ်ကြောင်းတွေမှာနော်တိုက်ပြည်ကိုတကယ်ကာကွယ်လို့တဲ့နိုင်ငံသားပြည်သူတွေတကယ်တိုက်ပြည်ကိုတကယ်ခြိတက်နိုင်ငံသားပြည်သူတွေပါပူပေါင်းပါဝင်ဖို့လိုပါတယ်ကြာဘဘက်ကြီးတက်မတော်တော့ခန်းလိုက်လေဟိုလည်းကျွန်တော်ခဏပြောနေပါเนาะဒီစစ်ကြောင်းကြီးဒီနဲ့ခြိတက်ပါเนาะအဲ့တော့เนาะကျွန်တော်အကြံပြုချင်တာကတော့เนาะဒီဟုတ်လားကျွန်တော်အမှုပညာရှင်ဟုတ်လားမင်းသားကိုရံအောင်ဦးဆောင်တာတော့မဟုတ်ဘူးเนาะကိုရံအောင်ပါဝင်တဲ့เนาะမင်းသားကိုရံအောင်ပါဝင်တဲ့เนาะအဲ့မှာကိုရံအောင်ပါဝင်မယ်เนาะနော်ကိုရအောင်ပါဝင်မယ်ကိုရအောင်နဲ့တူတဲ့တခြားပြည်သူတွေပါဝင်မယ်ပေါ့နော်အဲ့တော့ကိုရအောင်ပါဝင်နဲ့နော်ရံအောင်စစ်ကြောနော်မင်းသားကိုရဲအောင်ပါဝင်နဲ့နော်ရဲအောင်စစ်ကြောနော်မင်းသားကိုစစ်သူပါဝင်နဲ့စီသူစစ်ကြောဟုတ်စီသူစစ်ကြောကျွန်တော်တို့တထေးကြီးဥတေဇပါဝင်နဲ့တေဇစစ်ကြောနော်ကျွန်တော်ဟာလေသမားကြီးဥမေဆွေပါဝင်နဲ့မင်းဆွေစစ်ကြော
No, any sit down in Hajong net. Sit down in Hajong net, Chideba, not a man Chideba. No. Erasway, Tamarodario, Nangalabi, Bobby, Saint Daddy, Hala, Tetualami, do time you, do Kagoyama, Saint Daddy net, General Yandu, Tonlame, Tujo, Tonlame, not Dido Damiario, Tonlame, Tachanoru Nangu Nayame, Aungu Aoyame, yeah. No. Okay, no. Yang sit down, yang sit down. Yes, can't see to sit down. Udi is a sit down. I mean, sit down. No, to the Josie are going to sit down. No, Mios are trying to be on the champion. No, I don't sit down in Hajon. Hala, Lasu, Mianchi deba. No, Yang, I'll sit down. Yeah, I'll sit down. See to sit down. Tiza sit down. Hala, Minsu sit down. No, Dari, General, Dad, not General, Bama. No, General, you are General Bama. ကျွန်တော်ပြောတာမဟုတ်ဘူးเนาะကျွန်တော်ကခင်ဗျာနိုင်ငံကြီးလက်အမြတ်မထုတ်ဘူးခင်ဗျားတို့အာနာနိုင်ငံကြီးเนาะအာနာနိုင်ငံကြီးကြောက်စိတ်ဝင်စားဘူးတကယ်เนาะတိုင်းပြည်ကိုကာကွယ်လို့တဲ့စိတ်နဲ့เนาะတိုင်းပြည်ကိုကာကွယ်လို့တဲ့စိတ်နဲ့ကျွန်တော်ဒါအကြံပြုတင်ပြတာပါเนาะအဲ့ဒါကိုကျွန်တော်ရဲ့အကြံပြုတင်ပြချက်ကိုလေးလေးနက်နက်เนาะစဉ်းစားဖို့เนาะစဉ်းစားပေးကြပါเนาะစဉ်းစားပြီး
ဲ့တော့ငါမင်းစီကတော့တော်တော်များများပေါ့နော်ပြောကြရပေါ့နော်အမဖမ်းပါနေဦးပေါ့နော် तू तू မရှိဘူးဆိုရင်တော့မီရတော့ပေါ့နော်အဲ့တော့သူ့ရဲ့ဗီဒီယိုတွေကတော့တကယ်ပေါ့နော်ဒီဘက်ကပြည်သူတွေတက်ကတော့ဟာတာပါပဲနော်အခုလည်းဘာလို့ပြောမှမသိပါနော်ဟုတ်ပြီကျွန်တော်နောက်ထပ်ပေါ့နော်ဘောမှာတယောက်ဖြစ်တယ်အမပောက်ကူရောလည်းသူ့ရဲ့ပြည်သူစစ်တရားအခုချိန်ထိကြောင်တဲ့အထုခါရတာပေါ့နော်တကူကူဖြစ်လာရင်ဟာဖမ်းခံရတဲ့ဟိုထောင်ထဲအတွင်းခံရတယ်ပေါ့နော်ဒါဟိုတောင်မှသူတို့ကဟုတ်ပြစ်ကပ်ပြီးမှနေတယ်ဗောနော်ဒီစစ်ကောင်စီအခုလဲသူရဲ့ပြည်သူစစ်တွေဘယ်လိုမျိုးအခြေအနေဖြစ်လဲဆိုတာတစ်ချက်လောက်သွားကြည့်လာနော်ပြန်ပြီးဆွဲတယ်ဘာလို့ပြန်ပြီးဆွဲတာလဲဘလို့ဟာကိုပြန်ပြီးဆွဲရလဲရဲမူအောင်တမဲလက်ထမ်းမှာဒီယာမစေးတို့ရဲ့ဒီ PDF ကလူ PDF နဲ့ဆက်ဟိုလောက်ထားတဲ့အရာတွေအကုန်လုံးရဲ့တွေ့လို့လေစစ်စေးတာလေဗျာစစ်စစ်ပိုင်ကမရှိဘူးလားဟုတ်ပြီအားအားဆိုလို့ရှိရင်တခုတော့ရှိတယ်ပြည်သူစစ်တွေမန္တလေးမြို့မှာရုံးတိုင်းမှာအများကြီးရှိတယ်အဲ့ဒီပြည်သူစစ်တွေအကုန်လုံးခင်ဗျားတို့ပြန်စုလိုက်မင်းတို့ဆက်ဆေးစရာလည်းမလိုဘူးယုံထိုင်စရာလည်းမလိုဘူးဘာမှလုံးစရာလည်းမလိုဘူးခင်ဗျားတို့ပြန်ပြီးမှတိုင်မှုလို့ရဲမှုချုပ်တို့တင်ပြလိုက်တင်ပြလိုက်ရှေ့လျှောက်ခင်ဗျားတို့ဆက်လုံနေမဲ့ရှေ့လျှောက်ပြီးလူဝဝနေအောင်မဲ့ဆိုတော့တို့တို့ကတော့ရှင်းရှင်းနဲ့ကိုယ်နဲ့ပတ်သက်တဲ့ပြည်သူစစ်နဲ့ပြန်လိုက်လို့ခိုင်းလိုက်တော့မှာကောင်းဆုံးပဲမဟုတ်လေတို့တို့ခင်ဗျားမန္တလေးဝိုင်းထဲမှာငားကိန်းနေခြင်းဝိုင်းနေအလောင်းကစားဝိုင်းနေဒါတွေကရဲရင်နဲ့အကုန်ပတ်သက်တဲ့အရာတွေတိုင်းပဲရဲရင်နဲ့ပတ်သက်တဲ့ဝဲခေါ်တယ်ဒီမှာမစအကုန်လုံးရှိတယ်မြို့လည်းမြို့အဆွေနေမှာအကုန်လုံးရှိတယ်ဒါအကုန်လုံးရှိတယ်အများကြီးပဲစရင်စရာလိုင်းကြီးအကုန်ပဲပြရဆိုအကုန်လုံးရှိတယ်ပောက်ကူတော့လည်းသွားဘူးတယ်ထင်နော်ကြည့်ရတာခင်ဗျားတို့တော့မဲ့တယ်ဒီကအဲ့ဒီကောင်နေပြည်သူစစ်မတိုက်တော့ငကုတ်ကလေးကလည်းအဲ့ကောင်နေဇိုးလူမိုက်လေးတွေမှန်တယ်အဲ့ဒီဆိုင်တွေအကောင်လိုက်တော့ရင်တော့မှတို့ထမင်းနေရစားရသေးတယ်ကဲချိန်မှာအတက်ပြီးပြီးတိုက်ပွဲဝင်စရာလည်းမရှိဘူးတိုက်စရာလည်းမလိုဘူးခင်ဗျားတို့တားကြီးမဖိနိုင်နဲ့လို့ကျုပ်ကပြောချင်တယ်မနေ့ကလည်းအမှန်ငါးနိုင်မြွာဖြစ်တယ်အဲ့ဒီလူစလေးကိုဝိုင်းထိုးလိုက်တယ်သူတို့လူထိုးကကြတော့သူတို့တွေကဝိုင်းပြီးမှဘာလို့တိုင်ညာလို့ဆိုမလဲဝါလာပြန်တယ်အဲ့တော့ဦးစင်းပြောချင်တာကဒီချိန်မှာစီးလုံးရမယ့်အချိန်ညင်ညွတ်ရမယ့်အချိန်ရဲမနေ့မိုးလေးမှာအေးရတယ်ဒီကောင်တွေရှိရနေအောင်လိုက်ရှင်းလင်းနေရတာဖြစ်တဲ့အတွက်ကြောင့်ကဲညာပြည်သူစစ်၃ယောက်ကြားတယ်ဒါဒဏ်ရာရတဲ့လူတွေရောရှိတယ်ကဲပြောပြီနော်ဒဏ်ရာရတဲ့လူတွေလည်းရှိတယ်ခင်ဗျားတို့ဘာလုပ်မလဲခင်ဗျားတို့အဲ့ရှေ့တန်းထွက်ပေးမလားရတယ်ကျုပ်တို့ကလေးတွေအခုဘာမှမဟုတ်ဘဲနဲ့ဥပ္ပတော်အောင်ခင်ဗျားတို့တပို့လိုက်တယ်ဟုတ်ပြီအချို့အဲ့တော့အမတ်တုံးစကားမှုကြီးဥပ္ပတော်ပို့ခံရတယ်နော်ခင်ဗျားမှားရလားမှန်ရလားဆိုတော့တေချာစဉ်းစားပါအဲ့တော့ဦးစင်းတို့ဖြစ်စေချင်တာကတော့ခင်ဗျားမန္တလေးတိုင်မူရော1 to 1တိုင်ရင်မူရောအကုန်လုံးအဲ့ဒီရဲမှုဟောက်သားရဲ့တရေလေးကိုဖမ်းဆီးပြီးမှစစ်ဆေးပေးပါလို့မေတ္တာရခံခြင်းပါလေဗျာနော်ပြီးတော့တရေလူပဲဖြစ်ဖြစ်တရေခံမဲ့တရေခံကိုထီးလေရောက်ထိုးပိုင်ခွင့်မရှိဘူးအဲ့ဒီအခါမှာလက်နဲ့ကြီးမှန်ထားတယ်သူတို့ဖမ်းထားတယ်တရားခံမှာတရားခံပေါ့ဗျာဖမ်းပြီဆိုရင်တော့ကောအဲ့ဒီဦးစင်းတို့ပတ်သက်စားတဲ့အဲ့ဒီတကားဆိုလို့ရှိရင်မရေရတဲ့ကြောင့်အကုန်လုံးမှာလက်နဲ့ကြီးလက်နဲ့တည်းအခုမပြစ်ခဲ့ဘူးတာမရှိဘူးလက်နဲ့ကြီးမလို့မိထီလာဆေးအောင်မှာအခုလည်းမိထီလာဆေးအောင်ကပြန်လာတဲ့အချိန်မှာအဲ့လိုသူရိုက်ကြည့်လို့ဖမ်းသွားတယ်ဖမ်းပြီးမှအထိုးဝခံရသေးတယ်အဲ့ထိုးတဲ့ရဲကထိရောက်စွာရေးယူပေးပါခင်ဗျားတို့မန္တလေးရပီဒီအက်ဒီဘယ်နည်းရောက်ဖမ်းပေးတယ်မန္တလေးရပီဒီအက်ဒီကိုခင်ဗျားဘယ်နည်းရောက်လုပ်ပေးတယ်လဲရှေ့လျှောက်ရုပ်တို့ကပြောတော့မှရှေ့လျှောက်ချရတော့မကျင်တဲ့အပေါက်ကူတော့လာဖမ်းလေ။ကဲပြောတာမကျင်တဲ့လို့ရှိရင်ခင်ဗျားတို့ပေါက်ကူတော့လာဖမ်းပေါက်ကူတော့ကြောက်စရာလည်းမရှိဘူး။ဦးသင်းတို့ခင်းမင်းနဲ့ရဲတွေရှိတယ်ခင်းမင်းနဲ့ရင်းနှီးတဲ့ရဲတွေရှိတယ်ညီလိုကိုလိုပေါင်းရဲတွေရှိတယ်။က
ကဲနော်ထားပေးတာပေါ့နော်သူအထက်ကလူကြီးတွေတိတယ်ပေါ့နော်လာမလုံးနဲ့ပေါ့တရားတပည့်လို့ပေါင်းတဲ့ရဲတွေဥစဉ်မှမြောက်များစွာရှိတယ်အဲ့ကျုံးနဲ့ပေါင်းတဲ့ရဲတွေမှာခမရတို့စိတ်ဓာတ်မျိုးမရှိဘူးနော်ဒီလူစစ်တွေလိုအပ်လို့တကားကြီးခမရလှူအောင်ဆိုလဲလှူတဲ့တန်ဖိုးဆိုလဲပန်ဖူးတဲ့တိုင်းမှာလည်းရှိတယ်စခန်းတွေမှာလည်းမြောက်များစွာရှိတယ်အဲ့တော့ဖရဲကြီးတွေဒီလူစစ်တွေကိုအမုန်းတရားနဲ့လှုပ်ဆောင်နေတဲ့ဖရဲကြီးတွေကိုထိရောက်စွာစစ်ဆေးပြီးမှအေးအေးယူပြီးပါလို့ပေါ့ကိုတော်ကနေမှနော်မေတ္တာရခံကြပါလေပါဒီတိုင်းကဲဒါကတော့နော်ဒီဘောမရက်ကွက်ဖက်မှာလောင်နေတဲ့ဗီဒီယိုဖိုင်တွေဖြစ်ပါတယ်နော်အဲ့တော့အောင်ပွဲတွေဒီဘက်မှာရရှိတယ်လို့ခေါ်ဘက်မှာတော့နေ့တိုင်းမှာလောက်နေတာပေါ့နော်အဲ့တော့သူတို့ဗီဒီယိုတွေလောက်ရတာလဲတခါကြကြရင်တော့ကြည့်တဲ့ပြည်သူတွေအားလုံးอ่ะပေါ့နော်ထိုးပွဲရက်ကွက်အနေထားလေးတွေသိအောင်လို့ပေါ့နော်ကျွန်တော်တို့ဒီမှာစီစဉ်ပြီးမှကျွန်တော်တို့တင်ပြတာဖြစ်ပါတယ်နော်ဒါကတော့ဘောမာတွေရဲ့ကဘာပြက်နေတဲ့ဗီဒီယိုတွေပဲဖြစ်ပါတယ်နော်ဟုတ်ကဲ့အဆအဆုံးကြည့်ပြတာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ